လုံးပဲ Maroon Audio Book ကနေ Shalom လို့နှုတ်ဆက်လိုက်ပါတယ်။ဖျားသခင်ကြွယ်ကားတဲ့နေ့ရက်လေးမှာသောတာရှင်ပရိသတ်အတွက်ခွန်အားယူတည်ဆောက်စီရာပုံဝတ်ထုယတမဆုကပြားတေးသားတွေကိုဖတ်ကြားပေးသွားမှာဖြစ်ပါတယ်။ပရိသတ်ကြီးခွန်အားယူဆင်ခြင်ပွားများနိုင်ပါစေလို့ဆုမကောင်းတောင်းပေးလိုက်ပါတယ်။ Your Maroon မင်္ဂလာပါ ကျမမဝါနာပါကလောက်ရှင်ဆရာကြီးရဲ့ကေတင်ချင်းစိတ်ချမှုကိုဖတ်ပြပေးခြင်းပါတယ်။ကေတင်ချင်းစိတ်ချမှုတမန်တော်ဝုဒ္ဓအခန်းကြီးနှင့်အငယ်49ဖျားသခင်ကိုလည်းချီးမွမ်း၍လူအပေါင်းတို့ရှိမှမျက်နာပွင့်လန်းခြင်းအခွင့်ကိုရကြ၏။ကေတင်ချင်းတို့ရောက်သောသူတို့ကိုလည်းနေ့စဉ်မပြတ်သခင်ဖျားသည်တင်းဝင်စေတော်မူ၏။ကေတင်ချင်းနဲ့ပတ်သက်ပြီးရှင်းရမယ်ဆိုရင်အတော်လေးရှင်းရမှာပါအခုကာလထဲခရစ်ယာန်မဟုတ်တဲ့သူတွေဟာတိုက်ပြီးအကျိုးလောက်ဆောင်ရင်းတည်ကြတဲ့အခါခရစ်ယာန်တချို့အတွက်တွေးစရာလေးတွေဖြစ်လာပါတယ်ဒီလူတွေကေတင်ချင်းရပါမလားပေါ့ကောင်းငင်နိုင်ငံဝင်ရပါမလားပေါ့တချို့ခရစ်ယာန်တွေကလည်းငါတို့ကကေတင်ချင်းစိတ်ချမှုရှိတယ်အခုချိန်တည်းလဲအစဉ်ပြေတယ်ဖျားသခင်ကိုမသိတဲ့လူတွေကိုစိတ်ပူလိုက်တာဆိုတာမျိုးတွေတွေ့လာရပါတယ်။ကျွန်တော်တို့တော်တော်များများတွင်တင်ခံခဲ့ရတာကဖျားသခင်ကိုယုံကြည်တယ်။ဒုတိယမွေးချင်းခံယူပြီးလို့သိဆုံးရင်ငရဲမကြတော့ဘူး။ဖျားသခင်ကိုယုံကြည်ထားတယ်။စသဖြင့်ကေတင်ချင်းကိုခရစ်ယာန်အများစုကလက်ခံထားကြပါတယ်။မှန်တဲ့တလောက်မှန်ပေမဲ့လည်းအပြည့်အဝမမှန်သေးပါ။ရှင်းဆိုရရင်ကနဦးအသင်းတော်တွေမှာခရစ်တော်ကိုယုံကြည်သူတွေရဲ့အသက်တာဟာလုံးဝအုတ်တုံပြောင်းလဲတဲ့အသက်တာဖြစ်ပါတယ်။တနည်းအားလူဟောင်းရဲ့အကျင့်အားလုံးပယ်ပြီးလူသစ်တဦးရဲ့ပုံစံမျိုးနဲ့အသက်ရှင်ရှောက်လန်းခြင်းပဲဖြစ်ပါတယ်။ကေတင်ချင်းရပြီးတဲ့အသက်တာကကေတင်ချင်းမရသေးခင်အသက်တာနဲ့ခြားနားနေရမှာဖြစ်ပါတယ်။ဒါပေမဲ့ကေတင်ချင်းရပြီးဖြစ်တဲ့ယနေ့ခင်ခရိယန်တွေရဲ့အသက်တာကိုစင်စင်ကြည့်တဲ့အခါထူးထူးခြားခြားပြောင်းလဲမှုပုံရိပ်မရှိတဲ့အကြောင်းကိုတွေ့ရပါတယ်။တစုပ်ခရိယန်တွေဟာခရိယန်မဟုတ်သူတွေထက်ပိုဆိုးွားတဲ့အသက်တာနဲ့အသက်ရှင်နေကြပါတယ်။လောကရဲ့သိဆောင်မှုတွေနဲ့သာအသက်ရှင်ပြီးဘုရားသခင်ကိုမသိသလိုအသက်ရှင်နေကြပါတယ်။ဒါကြောင့်လဲယုံကြည်ရင်ကယ်တင်ခြင်းရပြီဆိုတဲ့တွင်တင်ချက်ကိုနှစ်ချိုက်နေကြရခြင်းလည်းဖြစ်တယ်။ခရစ်ယာန်ယုံကြည်သူတဦးရဲ့အသက်တာပိုင်းဟာခရစ်တော်အသက်ရှင်နေထိုင်သလိုမျိုးအသက်ရှင်ရမှာဖြစ်တယ်။ခရစ်တော်လောကမှာနေထိုင်စဉ်ကာလမှာအကူအညီလိုအပ်သူတွေကိုအကူအညီပေးခြင်း၊နာမကျန်းသူတွေကိုပျောက်ကင်းသက်သာခွင့်ပေးခြင်း၊ဟောပြောခြင်း၊တွင်တင်ခြင်းစတာတွေကိုလှူဆောင်ခဲ့ပါတယ်။ယနေ့ခရစ်ယာန်တွေလည်းခရစ်တော်ယေရှုလှူဆောင်ခဲ့တဲ့လုပ်ငန်းစဉ်တွေအတိုင်းစူးစမ်းလှူဆောင်ပြီးအသက်ရှင်ရမှာဖြစ်ပါတယ်။တော်လန်ရေးကာလမှာတည်ဆုံးသူတွေဟာယနေ့ခရစ်ယာန်တွေပြောသလိုဖျားသခင်ကိုမသိပေမဲ့လည်းသူတို့ရဲ့အသက်ရှင်မှုကအခြားသူတွေအတွက်ဆွတ်လွတ်အနစ်နာခံတဲ့အသက်ရှင်မှုဖြစ်ခဲ့ပါတယ်။သူတို့ဟာလောကမှာအသက်ရှင်နေထိုင်စဉ်မှာလူသားတယောက်ပိသစွာနဲ့အသက်ရှင်ခဲ့ကြသူတွေဖြစ်ပါတယ်လူသားတယောက်တာဝန်ကျေပွန်ခဲ့ကြပါတယ်ဒါကြောင့်သူတို့တွေတည်ဆုံးသွားတဲ့အခါမှာငြေးကြမယ်ကောင်းငင်ရောက်မယ်ဆိုတာကိုတွေးပြီးစိတ်ပူနေဖို့မလိုပါဘူးကျွန်တော်တို့ကိုယ်ကွယ်တဲ့ဖျားသခင်ဟာလူသားအလုံးရဲ့မိဘဖြစ်သလိုချစ်ချင်းမြတ်တာရှင်လည်းဖြစ်ပါတယ်ကျွန်တော်တို့ရဲ့မိဘဖြစ်တဲ့ဖျားသခင်ကသူ့ရဲ့သားသမီးတွေကိုအကောင်းဆုံးပြင်ဆင်ပေးနေမှာဖြစ်ပါတယ်။ဘယ်နေရာကိုသွားရမယ်ဆိုတာကိုဖျားရှင်သာပြင်ဆင်ပေးမှာဖြစ်တယ်။နောက်ဆုံးအနေနဲ့ဖော်ပြလိုတာကကယ်တင်ခြင်းဟာဖျားသခင်ယေရှုတပါတိသာပေးနိုင်တဲ့အရာဖြစ်ပါတယ်။အဲ့ဒီဖျားသခင်ယေရှုကိုယုံကြည်ထားမယ်ဆိုရင်ဘယ်နေရာသွားရမယ်ဆိုတာကိုစိတ်ပူစရာမလိုတော့သလိုအခြားသူတွေဘယ်နေရာသွားရမယ်ဆိုတာကိုလည်းစိုးရိမ်စရာမလိုတော့ပါဘူးတတိချက်ဖို့ရန်ဖြစ်ပါတယ်ဧဝံဂေလိလို့ဖို့မလိုအပ်ဘူးလို့ဆိုလိုခြင်းမဟုတ်ပါဧဝံဂေလိလို့ဖို့လိုအပ်ပါတယ်
ဖျားသခင်ကိုယုံကြည်ပြီးအသက်တာပိုင်းမှာအမှန်တကယ်ပြောင်းလဲသူတွေဖြစ်အောင်ဧဝံဂေလိလို့ရမှာဖြစ်ပါတယ်မိမိကိုယ်တိုင်လောကကြီးထဲမှာအလင်းဖြစ်ဖို့စားဖြစ်ဖို့ကြိုးစားအသက်ရှင်ပြီးလူသားတစ်ယောက်ရဲ့တာဝန်ကျေပွန်ဖို့လိုအပ်ကြောင်းတိုက်တွန်းခွန်အားပေးလိုက်ပါတယ်ဆရာကြီးရဲ့ကဲတင်ချင်းစိတ်ချမှုပြီးပါပြီမရွန်အော်ဒီယိုဘုတ်ကိုနာတော့တာအဆင်ပြေလို့ကျေးဇူးတင်ပါတယ်တရားရဲ့နေ့လေးတစ်နေ့ဖြစ်ပါစေ Your Mar-